Facebook Air တက်ပြီးတဲ့နောက်ပိုင်းမှာကိုယ့်ရဲ့အကောင့် login ပြန်ဝင်လို့မရတဲ့ပြဿနာဖြေရှင်းရမယ့်နည်းလမ်းလေးတွေအခုဗီဒီယိုဖိုင်ထဲမှာမျှဝေပါမယ်မိတ်ဆွေများအားလုံးမင်္ဂလာပါအခုဗီဒီယိုဖိုင်ထဲမှာတော့ညတော့က Facebook ကနေ Air တခုတက်ခဲ့ပါတယ်အဲဒီနောက်ပိုင်းမှာတော့ကိုယ့်ရဲ့အကောင့်တွေ login ဝင်မရတဲ့လူတွေအများကြီးရှိပါတယ်တနည်းအားဖြင့်ကိုယ့်ရဲ့ Facebook အကောင့်က 2 step တွေခံထားတယ်ဆိုလို့ရှိရင်ပြန်ဝင်တဲ့အခါမှာပြဿနာအချို့ရှိနေတတ်ပါတယ်ဒါကြောင့်အခုဗီဒီယိုဖိုင်ထဲမှာတော့အဲ့ဒီပြဿနာကိုဘယ်လိုဖြေရှင်းရမှာလဲဆိုတဲ့အကြောင်းကိုလက်တွေ့ပြသပေးတော့မှာပဲဖြစ်ပါတယ်။ဒါကြောင့်မိတ်ဆွေတို့လည်းဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့စိတ်ဝင်စားရဆိုရင်တော့ဗီဒီယိုဖိုင်လေးကိုဆုံးလိုက်ပါကြည့်ရှုပေးကြဖို့မိတိုက်ခိုင်ပါတယ်။ပြီးတော့ကိုယ့်ရဲ့မိတ်ဆွေထပ်မံပြီးတော့တည်ရှိသွားအောင်လည်း like and share ဖြင့်ကူညီပေးခဲ့ကြပါဦး။ဒါဆိုရင်တော့အခုစဉ်လေးကိုကျွန်တော်တို့စလိုက်ပါမယ်။ပထမဆုံးအနေနဲ့ကျွန်တော်တို့ရဲ့ဒီ Facebook app ထဲကိုဝင်လိုက်တဲ့အခါမှာသူကဒီလိုပုံစံမျိုးပြနေတယ်ပေါ့နော်။တချို့ကျတော့လည်းဒီမျိုးမပြပါဘူး။သူကဒီ email တွေကိုယ့်ရဲ့ဖုန်းနံပါတ်တွေ password တွေရိုက်ထည့်ခိုင်းမှာပေါ့နော်။ရိုက်ထည့်ပြီးတော့ကျွန်တော်တို့ login ဝင်တဲ့အခါမှာဒီအခုကျွန်တော်ပြပေးမယ့်အဆင့်တိုင်းသူကပေါ်လာမှာပေါ့နော်ဟုတ်ပြီဒါကျွန်တော်ထဲမှာတော့ account တစ်ခါလေးပေါ်ထားတာပေါ့နော်ဟုတ်ပြီကျွန်တော်အခုဝင်ပြပေးမှာကဒီအောက်က account ပေါ့နော်ဒါလေးကိုတစ်ချက်လောက်နှိပ်လိုက်ပါမယ်ပြီးရင်တော့သူကဘယ်လိုမျိုးပေါ်လာမှာလဲဆိုလို့ရှိရင်တော့မိတ်ဆွေတစ်ချက်လောက်ကြည့်လိုက်ပါဒီလိုပုံစံမျိုးပေါ်လာပေါ့တော့ချိုးကြတော့လည်းဒါမျိုးမကြုံဘူးတော့ဒါဘယ်လိုဖြေရှင်းရမှာလဲဆိုတာကိုမသိဘူးပေါ့နော်မတိတော့ကျွန်တော်တို့ဘာလုပ်ရမှာလဲဆိုလို့ရှိရင်ဒါမျိုးပေါ်လာပြီဆိုရင်ကျွန်တော်ဒီအောက်ကဟာပေါ့နော်ဒီ try another way ဆိုတဲ့ဟာကိုကျွန်တော်နှိပ်ပေးရပါမယ်ဒီမှာနော်ဒီ try another way ဆိုတဲ့ဟာကိုနှိပ်ပေးပါနေလိုက်မယ်ဆိုရင်သူကဒါမျိုးတွေထပ်ပြီးတော့ကြာလာမှာပေါ့နော်ဒါမျိုးတွေသူကကြာလာပြီဆိုလို့ရှိရင်တချို့မိတ်ဆွေတွေကတော်တော်များများပေါ့နော်ဒီအပေါ်ကဟာပေါ့နော်ဒီမှာ WhatsApp ဆိုတဲ့ဟာကိုလာပြီးတော့နှိပ်ပြီးတော့ဒါပေါ့နော်ကုတ်တွေပါတောင်းတာပေါ့နော်ဒါကမရအောင်နော်ဒါပေမဲ့မရအောင်ဆိုရင်ကိုယ့်ဖုန်းထဲမှာWhatsApp လဲသူကအကောင့်ဝင်ထားတယ်အကောင့်ဖောက်ထားတယ်ဝင်လို့လဲရနေသေးတယ်ဆိုလို့ရှိရင်တော့တမျိုးပေါ့နော်ကိုစီမှာဒီ WhatsApp မရှိဘူးဆိုလို့ရှိရင်တော့ကျွန်တော်ဘယ်ဟာထပ်နှိပ်ရမှာလဲဆိုရင်ဒီအောက်မှာဒီမှာနော်ဒီမှာ see more option ဆိုတဲ့ဟာကိုထပ်ပြီးနှိပ်ပြရပါမယ်ဒီမှာဒီတကြောင်ပါနော် see more option ဆိုတဲ့ဟာကိုထပ်ပြီးနှိပ်ပေးပါနှိပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်နောက်ထပ်မျက်နှာပေါ့နော်နောက်ထပ်တစ်မျက်နှာထပ်ပြီးပေါ်လာပါတော့နော်ဒါမျိုးပေါ်လာပြီဆိုရင်ကျွန်တော်ဒီအောက်မှာရှိတယ်ဒီပေါ့နော် text message ဆိုတဲ့ဟာကိုကျွန်တော်နှိပ်ပြရပါမယ်နော်ဒီနေရာမှာကိုကဒီဖုန်းနံပါတ်နဲ့ 2 step ခံထားတာဖြစ်တဲ့အတွက်ဒီလိုမျိုးပေါ့နော်ဒီလိုမျိုးနှိပ်လိုက်မယ်ဆိုရင်သူကကျွန်တော်တို့ရဲ့ဖုန်းနံပါတ်ထဲမှာကုတ်ပို့လာမှာပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်ဒီ quad ထဲကိုတစ်ချက်လောက်နှိပ်ပေးပါအခုလိုမျိုးနှိပ်ပြီးတော့ပြီဆိုလို့ရှိရင်ဒီအောက်က continue ကိုဆက်ပြီးနှိပ်ပေးပါပြီးရင်တော့ခဏလေးစောင့်ပြီးပေါ့နော်ဒါဆိုရင်တော့ကျွန်တော်တို့ကုတ်လေးစောင့်ပေးလိုက်ရုံပါပဲသူကဒီကျွန်တော်တို့ရဲ့ဖုန်းနံပါတ်ထဲမှာဒါကုတ်လေးပို့လာမှာပေါ့နော်ခဏလေးစောင့်ပြီးပါဒါကုတ်နံပါတ်ပေါ့နော်ဒီမှာပေါ့နော်ကုတ်နံပါတ်လေးဝင်လာပြီပေါ့နော်ဒီမှာနော်မိတ်ဆွေတို့မြင်တွေ့တိုင်းပါမယ်ဒီမှာ333 203ပေါ့နော်333 203ဒီမှာပေါ့နော်ကျွန်တော်တို့ကုတ်နံပါတ်တွေရိုက်ထည့်လို့မှန်သွားပြီဆိုလို့ရှိရင်ကျွန်တော်ဒီ continue ဆိုတဲ့ဟာကိုနှိပ်ပေးလိုက်ပေါ့နော်ပြီးရင်ခဏလေးဆက်ဆောင်ပေးပါဒါဆိုရင်ကျွန်တော်တို့ login ဝင်တာဒါအောင်မြင်သွားပြီပေါ့နော်ဒါကတော့လွယ်လွယ်လေးပေါ့နော်ဒါပေမဲ့လွယ်လွယ်လေးဆိုပေမဲ့လည်းကို့မှာဒီဟောပေါ့နော်ကို2 step ခံရတဲ့ဖုန်းနံပါတ်မရှိဘူးဆိုလို့ရှိရင်တော့နည်းနည်းလေးပြဿနာရှိကောင်းရှိနေတော့ပေါ့နော်ကျွန်တော်တို့ဖုန်းနံပါတ်ဒီကျွန်တော်2 step ခံရတဲ့ဖုန်းနံပါတ်တော့ကိုယ့်ရဲ့ဖုန်းထဲမှာရှိထားဖို့တော့လိုအပ်တာပေါ့နော်ကိုယ့်ရဲ့အဲ့ဒီ cache sim card ကိုမပြောက်ဖို့တော့လိုအပ်ပါတယ်ဒါကြောင့်မို့အခုမိတ်ဆွေတို့ဒီဗီဒီယိုဖိုင်ကိုကြည့်ပြီးတော့ကိုယ့်အတွက်အကျိုးဆုံးရရတယ်ဆိုလို့ရှိရင်လည်းကိုယ့်ရဲ့ကြံရှိနေတဲ့မိတ်ဆွေတွေထပ်မံပြီးတော့တည်ရှိသွားအောင်လည်း like and share ဖြင့်ကူညီပေးခဲ့ကြပါဦးခုလိုမျိုးပဲ Facebook နဲ့ပတ်သက်တဲ့နည်းပညာတွေဒါမှမဟုတ်ရှင်တခြားသောနည်းပညာအပိုင်းတွေကိုထပ်မံပြီးတော့စောင့်မျှော်ကြည့်ရှုပြီးတော့လေ့လာခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့ channel လေးကိုလည်း like and subscribe နေပြီးတော့အားပေးခဲ့ကြပါဦးဗီဒီယိုဖိုင်လေးကိုဆုံးလိုက်ပါကြည့်ရှုပေးတဲ့အတွက်လည်းအားလုံးကိုပဲကျေးဇူးတင်ပါတယ်